ဒီဒီကတော့ဒါအမအတွက်ရိုက်ပေးတယ်လို့ပြောလို့ရပါဘာ။ဘာဆိုမင်းသမီးအတိကမင်းသမီးဇက်ဖြစ်နေရော။ဆိုတော့ဟိုအမကဒီဟာအိုက်ကရိုက်တဲ့အိုက်ကပထမရိုက်မယ်ပြောတော့အမကိုဝင်ရှိတော့မရိုက်ဖက်နဲ့ခဏထားထားပြီးတော့မှသတ်မွေးပြီးတော့မှပြန်ရိုက်တဲ့ကားပေါ့နော်။ဒီမက်တည်းကဒါကတော့ကို sorry ဟုတ်။နင်တော့မတော့စလုံးတော့စလုံးတော့မရှိနိုင်ဘူးပေါ့နော်။အမအဖေဆိုရင်မငငယ်လေးတည်းကစုံလို့ရတာဆိုတော့ဒါအချစ်ဆုံးနဲ့မှအဖေပါမယ်။ကိုယောက်ျားပါမယ်လားလေးပါမယ်ပေါ့ယောက်ျားဆိုတော့ဘာရမလဲယောက်ျားရှိတော့ဘာလို့တော့မပေါ့ဘူးခုခေတ်ကျွန်တော်လည်းပါတော့ဒီလိုပါလေဒါဖော်မြူလာပဲလေမေးစရာမှမလိုတော့ဘူးမေမေရဲ့ဟာလားကိုဝဲရဲ့တမီးရဲ့ပေါ့အာဒီအသက်ရွယ်သုံးမျိုးကိုမတူအောင်လို့မှပြင်ဆင်ထားပါတယ်ဒရိုက်တာဦးမျိုးကလည်းဟိုဒီအသက်ကြီးရဲ့အပိုင်းကိုပေါ့နော်ခနာကွာအစနောက်ပြီးမျက်နှာမေကပ်ကအစအားလုံးကိုသူက change ချက်ဖြစ်စေချင်တယ်ဆိုတော့ဦးမျိုးရဲ့ဖြစ်စေချင်တဲ့အတိုင်းနဲ့မှစူးစမ်းပြီးတော့လုပ်ခဲ့ပါတယ် acting နေရောနောက်ပြီးဒီ body ဒီ movement နေရောပါတယ်အကုန်လုံးပေါ့နော်အလုံးစူးစမ်းထားတယ်အနေလေးရောဟုတ်တယ်ဟာဟိုခနာကိုအဲ့ဒါဟိုလူအသက်ကြီးရဲ့အပိုင်းမှာမှဒီခါးတွေတုတ်သွားအောင်နောက်တင်နေကြီးသွားအောင်ဖော့တွေခံပြီးတော့ body ကိုကြီးအောင်လို့အဲ့လိုမျိုးလုပ်လိုက်တာပေါ့ဟာဘာမှမပြောင်းလဲပြောရမှာပေါ့နော်ဒီဇက်ကိုဇက်ကိုရောချက်ချပါအာအကျဉ်းစုများကြီးတင်ပါတယ်မမမမတော့အများနဲ့ပြောနေကြပါဟိုပါပေါ့နော်ချစ်လဲချစ်တယ်လေမမကကြောက်ရတယ်လေဆိုတော့သူအဲ့လိုချစ်တဲ့စိတ်နဲ့ပြောတာလဲပါပါလိမ့်မယ်ဟာဟိုတင်မေးတာထက်ဟိုပါအတူတူလက်တွဲပြီးတော့လှုပ်လှုပ်ကြတဲ့သဘောပါပဲဟိုသူတို့မသိရလေးမေးတဲ့ခါကျတော့ရှင်လဲကိုသိတဲ့လောက်ပေါ့နော်ကိုပြောပြရပေါ့နော်အဲ့လိုမျိုးပါAcademy တွေပါတွေကကျွန်တော်တို့မမြင်နိုင်တဲ့အရာတွေပါအဲကျွန်တော်တို့အဲ့လောက်ထိတော့မစဉ်းစားပါဘူးဒီကတော့ဥပွဲအတွက်ကိုအမှုပညာအရာကိုဘယ်လိုပြောမလဲဟိုသူ့အတွက်သူဟိုပတ်တန်းလေးဖြစ်မဲ့မှတ်မှတ်ရရဖြစ်မဲ့ကားလေးတကားကိုအခုအနေနဲ့ဒါအမှတ်တရပါဝင်ပြီးတော့ရိုက်ကူးပေးဖြစ်တယ်ပေါ့နော်ဒါတော့ပါပဲကျန်တဲ့ဟာတွေကအရန်အလန့်ဝေးပါတယ်အဓိကကြိုတင်ပြင်ဆင်မှုကတော့အဲ့ဒီခုနလိုပေါ့နော်ဟို body ကို change လုပ်တဲ့အခါမှာအဲ့ဒါတွေကတော့ကြိုပြီးတော့ပြင်ဆင်ရတာပေါ့နော်ဒီတက်ရွယ်ကြလို့ရှိရင်အဲဒီအချိန်မှာအဲ့လိုခါတုပ်ဖို့ဒီတင်နေပါကြီးကြီးဖို့အတွက်ကိုအဲ့လိုခော့ခံတာတွေပါတွေကတော့အမှတော့ကြိုတင်ပြင်ဆင်ရတယ်နောက်အဝယ်စားပိုင်းကြိုတင်ပြင်ဆင်ရတယ်နောက်တစ်ခါကျတော့အဲ့ဒီဟိုမရိုက်ခင်မှာပဲဒီအမတို့အဲ့မှာကိုရီးယားစကားပြောတဲ့ဟာလေးလည်းပါတယ်။အနောက်ကိုရီးယားမြန်မာလည်းပါတယ်ဆိုတော့ပေါ့နော်။ဆိုတော့အဲ့လိုဟာလေးတွေကြိုပြီးတော့နည်းနည်းလေ့ကျင့်တာလေးပါလေ။အဲ့လိုမျိုးလေးတွေတော့လုပ်ရတာပေါ့။ဟုတ်ပဲ။တမူးတယောက်ခင်ဆိုရယ်မိသားစုကမိသားစုပေါ်မှာအရန်ချစ်တဲ့မိန်းမတယောက်။မိသားစုကိုအရန်တန်ဖိုးထားတဲ့မိန်းမတယောက်။အရန်ဟောပေါ့နော်။အဲ့ပေါ့နော်။သူ့ရဲ့ဘဝမှာအချစ်ဆုံးယောက်ျား၃ယောက်ကြောင့်ပြောင်းလဲမှုတွေလည်းအများကြီးဖြစ်သွားတယ်ပေါ့။အဓိကအဲ့ဒါလေးပေါ့နော်။အမကျိုးစားရကျွတ်တာပေါ့နော်။အမရိုက်တုံးကလည်းဒီစကားတွေကိုပြောတဲ့အခါမှာဟိုတကယ်ဟိုပြောလို့ရမ်းကောင်းတယ်ဘာလို့ဆိုအဓိကကလေဟိုဟို acting နေလုပ်တဲ့အခါမှာစကားလုံးပြောတဲ့အခါမှာလေပြောလို့ကောင်းဖို့အရေးကြီးတယ်။တခါကျတော့ရှင်အမတို့ဇက်ညွန်းတွေကပြောလို့မကောင်းတဲ့ဟာမျိုးရှိရဲကောင်းတဲ့ဟာမျိုးရှိရဲပေါ့နော်။ဆိုတော့အဲ့လိုဇက်ညွန်းကစကားလုံးပြောလို့ကောင်းတဲ့ဟာမျိုးဆို acting မှာလောက်ရတာပိုကောင်းသွားတယ်ပေါ့နော်။အဲ့တော့အခုလည်းအဲ့လိုစကားတွေကဒီစကားတွေပေါက်သွားဆိုတော့ကိုလုံးရကျိုးကျူးစားကျိုးနဲ့သွားပြောတာပေါ့။ကျေးဇူးလည်းအများကြီးတင်ပါတယ်ပိတ်သက်ကိုဟာ TikTok မှာလည်းတွေ့နေရတယ်လို့လေTikTok တိဟုတ်ကဲ့ဟုတ်ဟုတ်လူတယောက်ဆောင်လည်းပါကြတော့ဘာလို့ပြောနေတာရှိဦးလဲအခုအဲ့ဒါပြောနေအပြင်းလူတွေလည်းအရန်တော်ကြတာပဲလုံးတက်ကြတယ်လုံးတက်ကြတယ်အမတို့ပြန်တွေ့ရအများကြီးမှုတွေပဲကောင်းတယ်ဟုတ်ဆော့စီတွေပါဆိုမှုတွေပဲကောင်းတာဆော့စီတွေပါဆော့ဆော့နဲ့တတိယပါတယ်လုံးဝနဲ့ကြီးနာသူလေးလေအဲ့ဒါတော့ပြည့်ပြည့်ဝလာတယ်တွေ့ပြီပြီတွေ့ပြီတော်တော်တူတယ်နော်ဟုတ်ဟုတ်တယ်ညီမတော်တော်တူတယ်ချစ်စရာလေးချစ်စရာလေးနဲ့ကိုနဲ့တူတော့မဟုတ်ပါဘူးကိုကတော့ OV ပေါ့လေပြောတာပေါ့နော်ညီမအဲ့လိုမျိုးလေးကိုပုံစံအတိုင်းလေးကိုရဲ့ flow အတိုင်းကိုရဲ့ mood အတိုင်း acting လေးအဲ့လိုလိုက်လုပ်ကြရပုံမှာကိုကပြောတာပေါ့အဲ့ဒါလေးကြည့်ပြီးတော့ပီတိဖြစ်ရတာပေါ့ဟာပရိသတ်တွေကလေအခုဒီ TikTok တွေလည်းအဲ့လိုဟိုလုပ်ကြတယ်ပြန်ကြတယ်အဲ့ဒီအပေါ်မှာလည်းလေကိုကလေအရန်လေးကျင်းတဲ့ပီတိတွေဖြစ်ပါတယ်ကျေးဇူးတော်များကြီးတင်ပါတယ်နောက်ပြီးအရန်တော်ကြတယ်လို့ပြောချင်ပါတယ်